အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့တူရီကိုကျော်ကြီး YouTube Channel ကောက်တဲ့ကလေးကနေကိုဒီမတွေအားလုံးကိုမင်္ဂလာပါလို့ဥသောကတော့နှုတ်ခွန်းလေးဆက်သလိုက်ပါတယ်တာယာသောနေ့လေးကိုပိုင်ဆိုင်နိုင်ကြပါစေဗီဒီယိုလေးကိုမြင်နေတွေ့တဲ့အချိန်မှာစာရေးစိတ်ချမ်းသာခြင်းကိုကြီးကြောင်းမှခြင်းတွေနဲ့ပြည့်စုံနိုင်ကြပါစေစိတ်သွားတိုင်းကိုပါပြီးလူသောစုတွေလည်းမတောင့်မတမကြောင်းမကြပဲတလုံးတစ်စီးလေးပြည့်စုံနိုင်ကြပါစေမိသားစုတိုင်းနဲ့စီးပွားရေးတွေလူမှုရေးတွေဆက်ဆက်ရရဆင်ပြေချုံးပွေကြပါစေလို့ကျွန်တော်ကဥသောကတော့နှကုန်းဆက်သားလိုက်ပါတယ်เนาะကျွန်တော်ဗီဒီယိုပိုင်းလိုက်ရှိုးလေးကိုမြင်တဲ့ချိန်နဲ့တွေ့တဲ့ချိန်မှာစာရွေးရီလို့အေးလို့ပန်းလို့လမ်းကြပါစေကဲအားလုံးသောအကူဒီမတွေအရင်ဘက်မှာတော့ဗီဒီယိုဖိုင်တင်နေအောင်เนาะ channel အသစ်တွေဖြစ်တဲ့အတွက်ဗီဒီယိုဖိုင်နဲ့ shortcut တွေနဲ့ကျွန်တော်ကိုဒီမတွေအကောင်းဆုံးကြိုးစားပေးခဲ့တယ်ကျွန်တော်တို့ဗုဒ္ဓဦးနေ့မှာဆိုရင်လည်းမနက်ပိုင်းမှာတစ်ပရိတ်မှာတစ်ပရိတ်84ညနေပိုင်းမှာဆိုရင်လည်း9ပတ်တီးနဲ့56တဲ့เนาะတောက်ကြနေပိတ်ဆုံးနေ့မှာလည်းကျွန်တော်တို့မနက်ပိုင်းမှာ3မိုင်ပတ်တီးရ1ပရိတ်က10ပရိတ်6ပရိတ်ကျွန်တော်တို့81မိန်းနော်တောက်လျှောက်ကိုအောကွက်တွေကိုဒီမတွေပါတာနော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ပါကိုဒီမတွေနော်အခုဗီဒီယိုဖိုင်လေးရတော့ကိုဒီမတွေအတွက်ကိုကျွန်တော်တို့28ရက်10လ2025ကျွန်တော်တို့တနင်္လာဖွင့်မနက်12နာရီ10မိနစ်မှာကျွန်တော်တို့အဓိကထားပြီးကစားရမယ်ကြာနိုင်ခြင်းအများဆုံးအားအကောင်းဆုံးဆိုတဲ့လုံးမိုင်ပတ်တီးနဲ့ main or တကွက်ကောင်းလေးတွေကိုလာရောက်မျှဝေပေးတဲ့ဗီဒီယိုဖိုင်လေးပဲဖြစ်လို့ဗီဒီယိုလေးကိုမရင်မကြော်ပဲအစကနေအဆုံးထိတေချာလေးကြည့်ရှုပါလို့ကျွန်တော်ကိုကျော်ကြီးကကိုဒီမတွေအားလုံးကိုမြတ်တာရက်ခံအပ်ပါတယ်ဗျ။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ဗီဒီယိုလိုက်ရှိုးလေးက9မိနစ်လောက်ပဲရှိတယ်ပေါ့နော်။အဲဒါကြောင့်လို့ဗီဒီယိုလေးကိုမရင်မကြော်ပဲစကနေဆုံးထိတေချာလေးကြည့်ရှုပေးပါ။ channel အသစ်တွေဖြစ်တဲ့အတွက်လည်း channel ကို subscribe မလုပ်ရသေးတဲ့ကိုဒီမတွေက channel ကို subscribe လေးနှိပ်ပြီးမှကြည့်ပေးပါ။ channel ကို subscribe နှိပ်ပြီးသားအကိုဒီအမတွေကလည်းတူတီနဲ့သက်ဆိုင်တဲ့နေရာလေးတူတီခရူလေးတူတီပိုလေးတွေမှာ share ပြီးမျှဝေပြီးကြည့်ပေးသွားပါလို့ကျွန်တော်ကအားလုံးကိုမြတ်တာရက်ခံအပ်ပါတယ်နော်။ကဲအားလုံးပဲကျွန်တော်တို့28ရက်10လ2025တနင်္လာနေ့ဖွင့်မနက်12နာရီ10မိနစ်မှာကိုကျော်ကြီးပေါက်မှဖြစ်မယ်အစဉ်ပြေမှဖြစ်မယ်ရင်ဘက်ကလည်းတစ်ချိန်တစ်ခါမှမပေါက်ခဲ့ဘူးမရလိုက်ဘူးကျွေးတွေတင်နေပါတယ်ဆိုတဲ့အကိုဒီမတွေအတွက်28ရက်10လ2025တနင်္လာမနက်12နာရီ10မိနစ်မှာအားအကောင်းဆုံးနဲ့ကြားနိုင်ခြင်းအများဆုံးလုံးမိုင်ပတ်တီးနဲ့မင်းရောတကွက်ကောင်းလေးတွေကိုလာရောက်မျှဝေပေးတာဖြစ်ပါတယ်အဲ့တော့ကဏ္ဍလေးတွေမပြောခင်မှာကိုဒီမတွေကိုပြောချင်တာက channel သိဖြစ်လို့ channel ကို subscribe လေးနှိပ်ပေးပါလိုက်လမလေးတွေနှိပ်ပေးပါတူတီနဲ့သက်ဆိုင်တဲ့နေရာလေးတူတီကလူလေးတူတီပိုလေးမှာ share ပြီးမျှဝေပြီးကြည့်ပေးပါ channel subscribe နှိပ်ပေးပါဒူတီကောင်းလောင်းလေးကိုနှိပ်ပေးပါเนาะကဲအားလုံးပဲအရင်ဘက်မှာလည်းเนาะဒါတီးတဲ့ကိုဒီမလေးတီးတယ်ပေါ့เนาะ shortcut တွေနဲ့ရော video file တွေနဲ့ရောကျွန်တော်တင်ပေးတာကျွန်တော်ပြောသလိုပဲဗုဒ္ဓဦးနေ့လည်းအောင်မြင်တယ်တောက်ကြနေ့လည်းအောင်မြင်တယ်ကြာတာပလေးနေ့ကဖောင်းတာအောင်เนาะဗုဒ္ဓဦးနေ့မနက်ပိုင်းမှာလည်းတစ်ပရိတ်မှာတစ်ပရိတ်နဲ့84ညနေပိုင်းမှာလည်း9ပတ်တီနဲ့56တောက်ကြနေ့မှာလည်းတစ်ပိုင်းတစ်ပတ်တီတစ်လုံးနဲ့ပြီးပြီးတော့ကျွန်တော်တို့ပရိတ်က10ပရိတ်6ပရိတ်ဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ခွန်တင်9တက်အောက်ွက်ပြီးတယ်ခွန်တက်ထွက်တယ်เนาะဒါတောက်လျှောက်ကိုအဆင်ပြေးလာတာအဲ့တော့အကြောင်းမျိုးကြောင့်ရှုံးနေတဲ့ကိုဒီမလေးတစ်ချိန်တစ်ခါမှမပေါ့သေးဘူးဆိုတဲ့ကိုဒီမလေးအခုကျွန်တော်ပြီးခဲ့မဲ့ခဏန်းကိုတနေ့နာနေမနက်ပိုင်း12နာရီတမိနစ်မှာတေချာလေးကစားတေချာလေးထိုးပါလုံးဝအဆင်ပြေပါလိမ့်မယ်เนาะကဲအဲ့တော့ဗာလေးတွေလည်းကျွန်တော်ခဏန်းပြောမယ်အားလုံးပဲလိုက်မှတ်ပါမေးတဲ့အကိုဒီမတွေကစာရွက်နဲ့ပေါ်ပင်နဲ့ယူပြီးတော့လိုက်မှတ်ပါเนาะ28ရက်10လ2025ကျွန်တော်တို့တနင်္လာဖွင့်မနက်ပိုင်း12နာရီတမိနစ်မှာအားအကောင်းဆုံးလုံးမိုင်ပတ်တီးနဲ့ကျွန်တော်တို့မိန်ကုန်းတစ်ခွက်ကောင်းဖြစ်ပါတယ်ကျွန်တော်တို့12နာရီ10မိနစ်မှာကနောက်ပါလုံးမိုင်ပတ်တီးလေးလည်းကျွန်တော်ပြောပေးမယ်ကျွန်တော်တို့28ရက်10လ2025တနင်္လာမနက်ပိုင်း12နာရီ10မိနစ်မှာကျွန်တော်ရဲ့အကြိုက်ဆုံးလုံးမိုင်ပတ်တီးအားအကောင်းဆုံးကြားနိုင်ရဲ့အများဆုံးလုံးမိုင်ပတ်တီးရတော့ခွန်ပိုင်း9ပိုင်းဖြစ်ပါတယ်အားလုံးပဲကိုဒီမတွေခွန်ပိုင်း9ပိုင်းဖြစ်ပါတယ်ခွန်ပတ်တီး9ပတ်တီးပါเนาะခွန်ကြိုက်တဲ့ကိုဒီမတွေကခွန်ကိုပတ်ပြီးကစားနိုင်တယ်9ကြိုက်တဲ့ကိုဒီမတွေက9ကိုပတ်ပြီးကစားနိုင်တယ်ခွန်9အချိန်လေးပါခွန်9အချိန်ဟိုမှာကျွန်တော်တို့ခွန်ပတ်တီး9ပတ်တီးခွန်ကြိုက်ရင်ခွန်ပတ်ပါ9ကြိုက်ရင်9ပတ်ပါကဲကျွန်တော်တို့ကိုကျော်ကြီးခွန်နဲ့ပတ်သက်ရင်ဗာမိန်ကွက်ကလေးတွေထိုးရမလဲတကွက်ကောင်းမှဘိတ်ဆုံးမှခေါ်ပေးမယ်လိုက်မှတ်နော်ကဲအဲ့တော့ကျွန်တော်တို့တနင်္လာနေ့28ရက်10လ2025တနင်္လာမနက်ပိုင်း12နာရီ10မိနစ်မှာအားကောင်းဆုံးလုံးမိုင်ပတ်တီးရခွန်ပတ်တီး9ပတ်တီးခွန်ပိုင်း9ပိုင်းဖြစ်ပါတယ်နော်ခွန်ပိုင်း9ပိုင်းဖြစ်ပါတယ်အားလုံးသောကိုဒီမာတွေခွန်ပိုင်း9ပိုင်းဟိုမှာကျွန်တော်တို့ဟိုအောကွက်ကကျွန်တော်တို့ခွန်နဲ့ပတ်သက်လာရင်ခွန်3ခွန်2ခွန်9ခွန်4ခွန်3ခွန်2ခွန်9ခွန်4ဖြစ်ပါတယ်9နဲ့ပတ်သက်လာရင်9 9 9 4 9 1 9 6ဖြစ်ပါတယ်9 9 9 4 9 1 9 6ဖြစ်ပါတယ်ကဲအားလုံးပဲစောင့်မျှော်နေကြတဲ့တကွက်ကောင်းเนาะအားလုံးပဲစောင့်မျှော်နေကြတဲ့တကွက်ကောင်းလေးရတော့အကိုဒီမတွေဘာဖြစ်မလဲဆိုရင်တကွက်ကောင်းကတော့အဲကျွန်တော်တို့85ပါเนาะခွန်9ဝန်းချိန်ခွန်ပတ်တီ9ပတ်တီဟိုမှာတကွက်ကောင်းက85ပါ
အပူကြိုက်တဲ့အကူဒီမတွေဒီအပူဒီခွန်ခွန်နဲ့ငါတတိထားပါနော်ဒါအပူကြိုက်တဲ့အပူကိုကစားခြင်းနဲ့ဆိုရင်တော့ခွန်ဘူးငါဘူးကစားပါကဲကျွန်တော်နောက်တစ်ခေါက်ခေါ်ပေးပါမယ်29ရက်10လ2025ကျွန်တော်တို့တနင်္လာအဖွင့်မနက်ပိုင်း12နာရီ10မိနစ်မှာအားကောင်းဆုံးလုံးဝပတ်တိရခွန်ပိုင်း9ပိုင်းခွန်ပတ်တိ9ပတ်တိဖြစ်ပါတယ်ခွန်ကြိုင်ခွန်ပတ်ပါ9ကြိုင်9ပတ်ပါခွန်ကြိုင်ခွန်ကစား9ကြိုင်9ကစားခွန်နဲ့မယောကွက်ဒီခွန်3ခွန်2ခွန်9ခွန်4ခွန်3ခွန်2ခွန်9ခွန်4 9နဲ့ပတ်သက်ရင်9 9 9 4 9 1 9 6 9 9 9 4 9 1 9 6တကွက်ကောင်းသည်85တကွက်ကောင်းသည်ခွန်9အပူကြရင်ခွန်ခွန်55အပူကြရင်ခွန်ခွန်55ကဲအားလုံးပဲအဆင်ပြေကြပါသည်ကြံကောင်းကြပါသည်ဗီဒီယိုလေးကိုစအနေဆုံးထိကြည့်ရှုပေးသွားတဲ့အကိုဒီမတွေเนาะကျွန်တော်တို့တနေ့နာဖွင့်နေမှာနေမိမိထိုးတဲ့တိုင်းကြီးမှာငွေထုတ်နိုင်ကြပါစေအဆင်ပြေကြပါသည်ဆုတောင်းပေးရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီလောက်နဲ့ပဲရှင်းအောင်ခွင့်ပြုပါအားလုံးပဲပြန်မယ်ပါ